ကိုကပစ္စည်းလာရောက်နေတဲ့သူတယောက်ဒါမှမဟုတ်ဝန်ဆောင်မှုပေးနေတဲ့သူတယောက်ဆိုရင်ကုန်ကြစရိတ်တွေတတ်တာဖို့လိုတယ်အပြင်မှာပစ္စည်းရောင်းနေရဆိုရင်အ ਨੇ ဆုံးစိုက်ခန်းရှင်းရတယ်ကိုကဝန်ဆောင်မှုပေးနေရဆိုရင်အ ਨੇ ဆုံးကုမ္ပဏီရုံးခန်းတစ်ခုရင်းထားရတယ်ဝန်ထမ်းရဲ့ကုန်ကြစရိတ်တွေလည်းထပ်ပြီးတော့ရှိတဲ့အပြင်စိုက်ခန်းထဲမှာကုမ္ပဏီထဲမှာထည့်မဲ့အသုံးဆောင်ပစ္စည်းတွေရဲ့စရိတ်တွေကိုပါထပ်ပြီးတော့ရင်းရတယ်ဒါက offline ဆိုင်online ဆိုင်ဖွင့်ထားတယ်ဆိုရင်ကုန်ကြစရိတ်ကအရန်ကိုနည်းပါတယ် online ကလူဒန်းစားမရွေအလုံးလုံးလို့ရတဲ့နေရာတစ်ခုပဲလို့ရင်းကပြောချင်တယ်ဒီတော့ကိုကကုန်ကြစရိတ်အနည်းဆုံးလည်းဖြစ်ချင်တယ်ဝန်ထမ်းခတွေဆိုင်ခန်းခတွေကမရင်းထားနိုင်ဘူးကိုယ့်ရဲ့အချိန်တွေလည်းအကုန်မခံနိုင်ဘူးဆိုရင်မင်းတို့ဘာလုပ်ရမလဲဆိုတော့ဗီဒီယိုလေးတွေစပြီးတော့ဖန်တီးပါဗီဒီယိုလေးတွေစပြီးတင်ပါကိုကဘာကိုရောင်းနေတာလဲကိုရောင်းမဲ့အရာနဲ့သက်ဆိုင်တဲ့ဗီဒီယိုတွေကိုလာတင်ပေးပါဒါဆိုရင်ကျင်းတွေပေါ့ရောင်းရပါတယ်ဗီဒီယိုတွေဖန်တီးခြင်းကကိုယ့်ရဲ့အချိန်တွေကိုလည်းတတ်တာစီတယ်ကိုရောင်းချင်တဲ့အရာတွေကိုလူတွေအများကြီးကိုရောင်းလို့ရမှာသိချပါတယ်ဗီဒီယိုလေးတွေတင်ပေးခြင်းကကိုကဘာတူလဲဆိုတာကိုယ့်ရဲ့ဝယ်သူကသိလာစေတယ်ဗီဒီယိုလေးတွေတင်ပေးခြင်းကကိုကဘာတွေရောင်းနေရလဲဆိုတာကိုယ့်ရဲ့ဝယ်သူတွေကိုသိလာစေတယ်24နာရီလုံးဝန်ထမ်းတွေခန့်ထားစီရမလို့ပဲနဲ့ကိုယ့်ရဲ့ပစ္စည်းတွေ service တွေကိုလာပြီးတော့ရောင်းချင်တယ်ဆိုရင်ဗီဒီယိုတွေကိုလာတင်ပေးပါစွမ်းဆောင်မှုရှိတဲ့ဗီဒီယိုတွေကိုလွယ်လွယ်ကူကူမြန်မြန်ဆန်ဆန်နဲ့ active မလုပ်တတ်တဲ့သူတွေအတွက် ring ဖွင့်ထားတဲ့ Premium Video Creation Online Course သင်တန်းကြီးမှာအထူးချိန်2000ခွဲတဲ့နဲ့လာဆောင်လို့ရပါပြီတင်တန်းထဲမှာပြန်ဆောင်ကြမယ်။ Ring ဒီနေရာမှာကြားဖြတ်ပြီးတော့ပြောပြပေးခြင်းနဲ့2023 2024တုန်းက live လွှင့်ပြီးတော့လာတင်ပေးခဲ့တယ်လို့မျိုးဗီဒီယိုလေးတွေမှာလည်းတေချာလေးနဲ့လာတင်ပေးမှာဖြစ်လို့ကိုသိချင်တဲ့အကြောင်းအရာတွေရှိရဲဆိုရင်စာချန်ထားခဲ့လို့ရပါတယ်။နောက်ချက်ဗီဒီယိုမှာပြန်ဆုံမယ်နော်။ကိုရွှေမှာ